ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဖုန်းထဲမှာ Facebook account တော့ရှိတယ်သုံးလို့လည်းရတယ်ဒါပေမဲ့ password မသိတော့ဘူးနောက်တစ်ခုက password လည်းမသိတော့ဘူးဘာမှမသိတော့ဘူးဆိုတဲ့သူတွေအတွက်ကျွန်တော်တို့ Gmail တစ်ခုလိုပါတယ် Gmail account ကိုမဖွင့်ရသေးဘူးဆိုရင်လည်းကျွန်တော်တို့အခုတစ်ခါလေးဖွင့်လိုက်ပါမယ် Gmail ကိုတွားမယ်တွားပြီးဘောမြားလေးကိုနှိပ်မယ်ပြီးရင်အောက်က another account တွေကိုဝင်မယ် Google ကိုဝင်မယ် continue နှိပ်မယ်ပြီးရင်ကျွန်တော်တို့ create account ကိုတွားမယ် for my personal use ကိုကျွန်တော်ယူလိုက်ပါတယ်အဲ့မှာ personal last name လူချင်းမင်းတို့နှစ်သက်ရာကိုရေးလို့ရပါတယ်ပြီးရင် next ကိုနှိပ်မယ်နှစ်သက်ရာတစ်ခုကိုရွေးလို့ရပါတယ်ပြီးရင် next ကိုနှိပ်မယ်ပြီးရင်မင်းတို့ဖုန်းနံပါတ်ကိုသုံးနေတဲ့ဖုန်းနံပါတ်တစ်လုံးပေါ့နော်တစ်လုံးကိုပေးလို့ရပါတယ်တကယ်လို့ဖုန်းနံပါတ်မရဘူးဆိုနောက်ဖုန်းနံပါတ်တစ်လုံးပေးလိုက်ပါပြီးရင် iPhone တွေကိုကုန်းနံပါတ်ပို့ပေးလိုက်မယ်ကုန်းနံပါတ်ဖြည့်ပြီးရင် next ကိုနှိပ်မယ်ပြီးရင်အောက်က skip ကိုနှိပ်မယ်ဒါဆိုရင်တော့ကျွန်တော်တို့ next ကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့အတွက် Google account တစ်ခုရပါပြီI agree ကိုနှိပ်မယ်ဒါဆိုကျွန်တော်တို့ Google ဆိုတဲ့ Gmail account လေးတစ်ခုရပါပြီ Gmail account ကျွန်တော်တို့ဆိုပိုင်ဆိုင်သွားပြီဆိုတော့ကျွန်တော်တို့ Facebook ကိုတွားမယ်ကျွန်တော်တို့ Facebook ကိုအခုလိုပဲသုံးလို့ရနေတယ် setting တွေကိုတွားမယ် setting privacy setting ပြီးရင်ကျွန်တော်တို့ personal detail ပေါ့နော်အဲ့မှာ contact info တွေဝင်မယ်ပြီးအဲ့မှာအောက်မှာ new account ကိုနှိပ်မယ် email ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ကခုနဖွင့်ထားတဲ့ account ပေါ့နော်ကျွန်တော်တို့လက်တလုံးဖွင့်ထားတဲ့ account ကိုထည့်မယ်တချို့လည်းဖွင့်ပြီးသားရှိတယ်ဆိုလို့ရှိရင်အဲဒီဖွင့်ပြီးသား account ပေါ့နော်ကိုသုံးမဲ့ account ကိုနှိပ်လိုက်မယ်မသိသေး Gmail ကို Gmail ထဲဝင်ပြန်ကြည့်လို့ရပါတယ်အဲ့မှာကျွန်တော် account ကိုကျွန်တော်တခြားမှတ်လိုက်ပြီးတော့ဒီမှာပြန်ရိုက်လိုက်မယ်ပြီးရင်ကျွန်တော်တို့ Facebook အကောင့်ကအပေါ်အကောင့်ဖြစ်တဲ့အတွက်ဘောအကောင့်ကိုမှန်ကြည့်လေးပေးပြီးအောက်က next ကိုနှိပ်မယ်လူချင်းမင်းတို့ကလည်းလူချင်းမင်းတို့အကောင့်ကိုမှန်ကြည့်လေးပေးပြီးနှိပ်မယ်ပြီးရင်ကျွန်တော်တို့ခုနသုံးထားတဲ့ပေးထားတဲ့ Gmail တွေဆိုကုန်းနံပါတ်ပို့ပေးမှာဖြစ်ပါတယ်အဲဒီကုန်းနံပါတ်6လုံးကိုကျွန်တော်တို့ကခုနဒီ enter confirmation code တွေကိုပြန်ရိုက်ထည့်ပြရမှာအဲဒီမှာခုနပို့တဲ့ကုတ်6လုံးကိုကျွန်တော်ပြန်ရိုက်ထည့်မယ်ပြီး next ကိုနှိပ်မယ်ပြီး close ဒီမှာကျွန်တော်တို့အလိုက်တဲ့အကောင်ကပေါ်သွားပြီဒါဆိုရင်တော့ကျွန်တော်တို့ကနောက်ကိုပြန်ပြီးတော့ဒီ setting ထဲမှာပဲပြန်ဝင်မယ်နောက်ပြီးမှကျွန်တော်တို့က password in security ကိုတွားမယ်နောက်မှာ password in security ကိုထပ်တွားမယ်ပြီးရင်ကျွန်တော်တို့က change password ကိုတွားမယ်အဲဒီမှာကျွန်တော်တို့ကဘောအကောင့်ပြင်လို့တော့ဘောအကောင့်လေးကိုနှိပ်ပြီးဝင်လိုက်မယ်အဲဒီမှာကျွန်တော်တို့ကဘာမှမနှိပ်ဘဲနဲ့ forget your password ကိုပဲနှိပ်မယ်အဲ့မှာကျွန်တော်တို့ခုနကျွန်တော်ပေးထားတဲ့မေးရ M နဲ့စပြီးတော့9နဲ့ဆုံးတဲ့အတွက်ကျွန်တော်အဲ့ဒါလေးကိုအဆက်လေးပေးပြီးတော့ continue ကိုနှိပ်လိုက်မယ်အဲ့ဒီမှာကျွန်တော်တို့ကို6လုံးပို့ပါတယ်အဲ့တော့ကျွန်တော် Gmail ထဲကိုပြန်ဝင်ပြီးတော့ကျွန်တော်ခုနပေးထားတဲ့ account ထဲမှာကို6လုံးကိုကျွန်တော်ယူလိုက်ပါမယ်ပို့ထားတဲ့သူတို့ပို့ပေးထားတဲ့ကို6လုံးပေါ့နော်အဲ့ဒီမှာအပေါ်ဆုံးပါ
13888ဆိုတဲ့ကလန်ကိုကျွန်တော်ခုနဒီမှာပြန်ရိုက်ထည့်မယ်6လုံးကိုယ်တည်းကိုနှိမ့်မယ်ပြီးရင်ကျွန်တော်တို့ကဒီမှာ password ပေါ့နော်အခုကိုလိုချင်တဲ့ password ကိုရိုက်ထည့်လို့ရပါပြီလူချင်းမင်းတို့ကျန်တဲ့တရားကဏ္ဍသင်္ကေတစလုံးလေးတွေနဲ့မမိလွယ်အောင်ရိုက်ထည့်ဖို့လူချင်းမင်းတို့နှစ်တရား password ကိုရိုက်ထည့်ပြီးတော့ဒီကနေ့မှတ်သားတာပါပြီး next ကိုနှိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ Facebook အကောင့်ကို password နဲ့ပိုင်ဆိုင်သွားပါပြီ password တော့တည်တယ်ဒါပေမဲ့ user name ကဘာလဲဆိုတာတည်ဖို့လိုပါတယ်ဒါကြောင့်ကျွန်တော်တို့ user name ကိုကြည့်ဖို့ setting တွေကိုပြန်ဝင်မယ်ပြီးကျွန်တော်တို့ personal detail တွေပဲပြန်ဝင်မယ်ပြီးကျွန်တော်တို့ profile နဲ့ဝင်မယ်ပြီးကျွန်တော်အကောင့်ပေါ်ဆုံးအကောင့်ဖြစ်တဲ့အတွက်ပေါ်ဆုံးအကောင့်ဝင်မယ်ပြီး user name ကျွန်တော်တို့အမှန် user name ကိုတွေ့ရမှာပါ user name ကိုကျွန်တော်တို့မှတ်ထားဖို့လိုပါတယ်ဒါမှမဟုတ်ကျွန်တော်တို့ user name ကိုအသစ်ပြန်လုပ်ချင်တယ်ဆိုလည်းအမှန် click ပေးပြီးတော့အသစ်ပြောင်းလို့ရပါတယ်ပြီးရင်တော့နှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကပြီးဆုံးသွားပါပြီအဲ့တော့ကျွန်တော်တို့ user name ကိုလည်းတည်ပြီး password လည်းရပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က log out ထွက်ပြီးတော့အသစ်ပြန်ဝင်မယ်ဆိုရင်လည်းအဆင်ပြေသွားပါပြီဆောင်းဒီကြည့်ခဲ့ပြီလို့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော် channel လေးကိုလည်း subscribe လေးလုပ်တော့ပေးဖို့တောင်းဆိုပါရစေကျေးဇူးပါ